ပေါ်တူဂီသင်္ကောင်းဆောင်ရော်နယ်ဒိုဟာမက်ဆီကိုကြော်ဖြတ်ပြီးကမ္ဘာလှဆာအများဆုံးအားစားသမားဖြစ်ဂင်းနစ်စာရင်းတင်နိုင်ခဲ့ပါတယ်။ရော်နယ်ဒိုဟာ Forbes ရဲ့ကမ္ဘာလှဆာအများဆုံးအားစားသမားအဆင့်မှာ2019ခုနှစ်နောက်ပိုင်းပထမဦးဆုံးထိပ်ဆုံးနေရာမှာရပ်တည်နိုင်ခဲ့တာပါ။အန်နာဆာသင်းကိုပြောင်းရွှေ့ပြီးကြတဲ့ကရော်နယ်ဒိုဟာဒေါ်လာ136တန်ရရှိခဲ့ပြီး2023ခုနှစ်အတွက်ဝင်ငွေအများဆုံးအားစားသမားဖြစ်ဂင်းနစ်ကမ္ဘာစာရင်းကိုတင်နိုင်ခဲ့တာဖြစ်ပါတယ်။ဒီကိင္းနဲ့တွေကို2023ခုနှစ်မေလ1ရက်ထိတနစ်စာတွက်ချက်ခဲ့တာလို့သိရပါတယ်။ရော်နယ်ဒိုရဲ့ဝင်ငွေတွေကိုကွင်းတွင်းနဲ့ကွင်းပြင်မှာခွဲခြားထားတာမှာကွင်းတွင်းဝင်ငွေဒေါ်လာ46တန်၊ကွင်းပြင်မှာဝင်ငွေကတော့ဒေါ်လာတန်90ရရှိခဲ့တာဖြစ်ပါတယ်။ရော်နယ်ဒိုဟာအန်နာဆာသင်းကိုပြောင်းရွှေ့လာချိန်မှာသူ့ရဲ့လဆာနှစ်ဆနီးပါးတိုးလာခဲ့တာဖြစ်ပေမဲ့ Nike နဲ့ CR7 Medicine ကုမ္ပဏီတွေစပွန်ဆာသဘောတူညီမှုတွေကြောင့်သူ့ရဲ့ဝင်ငွေဟာအများပြားရရှိခဲ့တာပါ2022ခုနှစ်ကဒီလိုမျိုးစံရင်တင်နိုင်ခဲ့တဲ့မက်ဆီဟာပီအေအသင်းမှာကစားခဲ့တုန်းကတစ်နှစ်ပတ်လုံးဝင်ငွေဒေါ်လာ130ရရှိခဲ့တာပါ။အာဂျင်တီးနားအသင်းကောင်းဆောင်ဟာကွင်းနဲ့ဝင်ငွေဒေါ်လာ65တန်းနဲ့ကွင်းပြင်မှာဝင်ငွေဒေါ်လာ65တန်းရရှိခဲ့တယ်လို့အချက်လက်တွေသိရပါတယ်။ဘက်ဘီကတော့ဒေါ်လာ120နဲ့ရော်နယ်ဒိုမက်ဆီတို့ရဲ့နောက်မှာရပ်တည်ခဲ့တာပါ။နာမည်ကြီးဘတ်စကတ်ဘောချန်ပီယံလီဘရွန်ဂျိမ်းစ်ကဒေါ်လာ119တန်းနဲ့စတိုရက်နေရာမှာရပ်တည်ခဲ့ပေမဲ့ဘတ်စကတ်ဘောအားစားသမားတွေထဲမှာတော့ဝင်ငွေအကောင်းဆုံးဖြစ်ဆန်ရှင်တင်နိုင်ခဲ့ပါတယ်။ပြစ်စမနေရာမှာတော့လဝိအားစားသမားကာနီလိုအေဗာရက်စ်ကဒေါ်လာ130နဲ့ရပ်တည်ခဲ့တာဖြစ်ပါတယ်။